တနင်းကနေစိတ်ကူကလကလထိုင်လေးမှာအဖေကထိုင်အဖေရှိရင်သားမှာတမိကလဲလျောင်းလို့ကြပြားရီအကြောင်းပြောကြမယ်အဖေကတကုံတရားကိုညွှန်းတဲ့အခါတမိကအောင်ချင်းကိုကြွားမယ်တေးကြတာကအဖေရောတမိရောဇော်ကြီးရဲ့ဒေတာကိုချစ်ခဲ့ကြခြံထဲမှာပန်းမင်တစ်တွေထပ်ထည့်မယ်ပန်းတွေစုံတော့တိတ်လာမှာပဲလို့တမိပြောတော့တဲ့ရွက်တွေကိုပို့ချစ်တယ်လို့အဖေပြောတယ်ရွက်လာအစ်စ်တွေထပ်ဆိုင်ကြတာပေါ့စပယ်တွေပွင့်ရင်အဖေခုပေးမယ်တမိဖះမှာလူပါမိုးတစ်ဖျောက်ဖျောက်ဆိုအဖေကမိုးဆက်တင်နေတယ်တမိကမိုးလေးဖွဲတော့နေဝင်းလင်သားသူတွေကိုစီချီးမှုတာတူတယ်အဖေယုံကြည်ရာတွေပြောတယ်ကဘာဟာ၄000ဆက်ဆက်တယ်တမိယုံကြည်ရာတွေပြောတယ်ကဘာဟာဝမထလဲတဲ့အထိလုံးဝင်းနေအဖေပရင်ပေါက်ကလုံခဲ့တဲ့20-30ကျော်မှကြံခဲ့ပြီတမိပရင်ပေါက်က24နာရီလဲနေတဲ့နာရီအဖေကရေဒီယိုကလာတဲ့အတန်နဲ့စကားပြောတယ်တမိကကျူကျူကနေဖမ်းယူလာစင်တယ်အပြောင်းလဲဟာထူးဆန်းနေဆိုပေမဲ့မနှက်ဖြံကိုတော့အဖေရောတမိရောအပိုင်မရနိုင်သေးအဖေကသူ့ခင်မှာမအောင်မြင်တဲ့စပင်ချေတယောက်အဖေမှာအဆင်မပြေမှုချက်ကော်လန်ကြီးနဲ့ဆိုရှယ်လစ်စနစ်နဲ့မိသားစုဆိုင်ဝိုင်းကြီးနဲ့တမိမော့ကြည့်လိုက်တော့သူရဲ့ကောင်းကြီးနဲ့တူတယ်တမိကတမိခင်မှာအစင်မပြေတိုင်းသပင်းရှည်တွေညှက်ပြစ်တယ်။တမီးမှာအာနာချင်းခင်းတယ်။အဝိုင်းလဲနေတဲ့ဆက်သွေးကြီးစနစ်နဲ့ကြောမှာအထုပ်အထည်တွေနဲ့အဖေငုံကြည့်တော့သူ့တမီးနဲ့တူတယ်ပဲ။အဖေတကူလုံးမှာအလေးလံဆုံးကရှေ့ကနော်။တမီးတကူလုံးမှာအလေးလံဆုံးကနှလုံးသား။အဖေဖြစ်ရှေ့ပေးနေရတဲ့အဆိုင်ခဲတွေများတော့ရှေ့ပနောက်တွေကကွဲအပ်နေပြီ။တမီးနှလုံးသားကအခုထိမကျမ်းမမာဖြစ်နေတော့တားပါဆိုတာအဲ့ဒီလိုပဲတဲ့အတမာရီကိုခွာရင်းပြောတယ်အဖေပေါ့ပေါ့ပါပါလွတ်ပါစေတမီးလည်းရေတကုန်လိုစီးပါစေညတီ